就让高主离萨达布马先进，让他输掉。 Bye.
하는 기반에 그러신 정답이 따로 되니 아는 것이 나이트 기반이 그저 그러시면 다 전시되지 않는 것을 마사로가 성공하니 띠마시로가 그러신 시험에 때문에 두더이 가는 말이 바뀌어야 예수님의 말에 가는 말이 바뀌어야 하네 아멘 예수님의 말이 바뀌어야지 ကျွန်တော်ရေရှုရှာဖို့ယေရှုကကျွန်တော်တို့ရှာတယ်ကျွန်တော်ရေရှုရှာဖို့ယေရှုကကျွန်တော်တို့ရှာတယ်ယေရှုကကျွန်တော်တို့ရှာပြီးတော့လားသူကချမ်းသာပေးခြင်းလားဖြစ်တယ်အဒီကအပ္ပရမကျွန်တော်ဒီနေ့ပိုင်းအဓိကအချက်ကိုပြောမှာဒါပါဗျာသူပြပေးခြင်းလဲဆိုကျွန်တော်တို့ချမ်းသာပေးတယ်သူကကျွန်တော်တို့ဝယ်ဖက်ခြင်းတကားရှိတယ်ပြီးရင်ကျွန်တော်တို့ရှာတယ်ဖရားဖြစ်တယ်အဲ့ဒီအချိန်မှာကျွန်တော်တို့
ဒီကျမတော်တော်ပြန်ပြီးတတိယပြီအကုန်ပြန်ပြီးစီစီနေတာကဒီလူတွေဖျားရမှာပေါ့ဗျာယေရှုကသူစီရောက်သွားတယ်အဲ့တော့ကျွန်တော်ဒီမှာပထမဆုံးပထမဆုံးတော့များနေပါပြီเนาะဒါကြောင့်ဒီလိုနေတာပါလဲဆိုတော့ကျွန်တော်တို့ဘယ်ညာမှာပဲအလုပ်ငန်းဝင်နေမှာပဲဖြစ်ဖြစ်ယေရှုကကျွန်တော်နဲ့အတူလာပါတယ်အတူရှိပါတယ်ဖျားကြောင်းရောက်မှာဖျားဆုတွေရတာပေါ့ ပြားကြောင်ရောက်မှာကျွန်တော်ဘုဖြစ်ကိုယ်ပိုင်နေတာပေါ့ဗျာအဲ့တော့ကျွန်တော်အခုနောက်ပိုင်းမှာစူတောင်းပေးတဲ့အခါမှာဘယ်လိုစူတောင်းပေးလဲဆိုတော့ဘာတချို့လုံးဝသွားမလာနိုင်တဲ့အခါမှာကိုရောသူတို့ဒီနေ့မလာနိုင်တော့ဘူးရှင်းရမှာဘယ်တော့တကယ်ရှိမှသူလာတဲ့ယူရလက်ကိုပြောတဲ့ဘာပြောလဲဆိုတော့ပျောက်သောသူကိုရှာရွေကယ်တင်ခြင်းကိုပေးဖို့ရန်ငါလာတယ်လို့ပြောတယ်အဲ့တော့ ကျွန်တော်အခုတခါကျပါစိတ်ချလဲဆိုတော့တချို့တွေမလာနိုင်လို့ပြောက်နေကိုရောရှင်ရှာတယ်လို့ရှာမယ်။ဘယ်နဲ့တော့ပါလဲစိတ်ကြောက်မှုရှိတယ်ဆိုတော့ကျွန်တော်တို့တွေတတိယပါကျွန်တော်ပြန်ညာမှာပဲရှိနေရှိနေဘူးပြီးကိုယ်ကလေးကမတော့ဖျားကြောင်းမတက်နိုင်တော့ဘူးဘဘိုးကွယ်နိုင်ဘူးလို့စိတ်ထဲမှာခံစားတယ်။ဒါဆရာပိုင်တာပဲเนาะဒီလိုဆိုတော့ပိုင်တာပဲเนาะကျွန်တော်လည်းမလာတော့ဘူးဆရာရဲ့ကျွန်တော်
Yeah.
ဆိုဒီလိုပဲလိုရတယ်ရရှိတယ်ခဏဒီတော့ငယ်20မှာပါတယ်ခဏဒီတော့ငယ်20မှာပါတယ်ငါဒီတစ်ပါးရှိမှရည်ရွယ်ပါပြီဂျေတူဒီငါရတာပြန်ချာပြီဟုတ်ပါဘူးသူရှိရတော့ပါဘူးသူတည့်ဘူးစာတော်ကြီးသူဒီလည်းပြန်ပြီးစာတော်ရတယ်3 Revelation 3:21เนาะအဲ့တော့ဒီမှာကြည့်လိုက်ရေယေရှုကတကားရှိမှာဘာလို့လဲဆိုတကားဖွင့်ပြီးတဲ့သူနဲ့ဝင်ပြီးတော့စားတော့တယ်အဲ့စားတော့တဲ့တနည်းလေးသူနဲ့အတူတူစားတော့တယ်ဆိုတော့အလုပ်ပြီးတဲ့ဒီမှာကတော့ဟောပြေတာပြေးပြောစရာရှင်စရာဖြစ်တယ်ပြေးရှေးခေတ်ကမှာတော့သူကသူပြီးသားဆုံးဖြစ်တဲ့ဇာတိပဲဖြစ်တယ်တော်ဘာနဲ့သူစားတော့တာပြီးသားဆုံးဖြစ်ခြင်းဟုတ်ကဲ့ပြန်ပြောယေရှုကတကားရှိမှ
ตบายนี่สิซายาแม่นะตรุไม่ยอมจีดูだめตรุอะเต็นหลออะเต็นหลอเวตมะจังหวะยีละกะมาอะเต็นหลอยีละลอดิกีမျိုးมาชีโดอะเต็นหลอโลยีละเนาะลอดิกีဆိုတာဟိုအရှိအလေပိုင်းနာကောเนาะဒီအရှိအလေပိုင်းနာမျိုးတစ်ခုပေါ့ဒီလိုပဲမှတ်ထားရအောင်เนาะตรุတောင်လူမျိုးရှိတယ်ချောင်းလူမျိုးရှိတယ်လို့ဟာချောင်းရဲ့မျိုးတော့မဟုတ်ဘူးだめအဲ့ပေါ့เนาะအဲ့ဒီลอดิกีဆိုမျိုးတစ်မျိုးမှာဖျားကြောင်းကြောင်းရှိတယ်အဲ့ဖျားကြောင်းကိုယေရှုကစာလမ်းရေးတာယောဟန်အားဖြင့်ရန်စားလိုက်ရကမှာဘာကြီးလဲဆိုတော့ငါတကားရှိမှရက်ပြီးခေါက်တယ်တဲ့သူတို့ဘာကားပိတ်ထားလဲစဉ်းစားရရှင်ဘာကားပိတ်ထားလဲဆိုတော့အကန်းကြီးသုံးအငယ်စက်ခွန်မှာရေးရတယ်ဘာရေးရလဲဆိုတော့သင်ကလည်းငါဒီဥစ္စာရတဲ့ဤဗန္ဓများကိုစီးမှုပြီးဇုံကုကုံများမလုံဘူးပြောဆို၍ကိုယ်တိုင်ပင်ပန်းခြင်းတနာဝယ်ဖြစ်ခြင်းဆင်းရဲခြင်းလက်ရှိကမ်းခြင်းအမှုအခြေအနေရှိခြင်းဖြစ်သည်ကိုသတိပါတာတဲ့သူတို့ဘာပြောလဲ။ဒေါ်လေးကမှရှိတယ်ဘာပြောလဲ။ဟာဒီဥစ္စာရတဲ့ဤဘယ်နာများကိုစီးမှုပြီးဒီစုံတစ်ခုကိုများမလိုဘူးပြောဆို၍သူတို့ဘာအတွေးချော်လဲငါတို့ကရတယ်။ငါတို့ကဘယ်နာစီးမှုတဲ့ပတ်စံရှာတယ်ပဲ။ဘာမှမလိုဘူး။အဲ့တော့ဒီကျမ်းစာကတကယ်ဘာနဲ့ဆက်နေပဲဆိုကျွန်တော်အမြဲတမ်းမြင်တဲ့အခါမှာစာ23ငယ်နဲ့ဆက်နေတယ်ပဲ။စာ23ငယ်တည်းကဘာလဲ။ဘာဖြစ်လဲငါကြီးတို့ဒီမှာသာသီးဆင်းရဲပခံရဒီမှာဒါဝိမင်းပြောတဲ့ကဘာတော့ဗာဒီကလည်းဆိုဘုရားသခင်ကငါ့ကိုကာဝယ်ပေးတယ်ငါ့ကိုပြုစုပေးတယ်ငါ့ကိုထိန်းသိမ်းပေးတဲ့ကြောင့်ငါ့မှာလိုအပ်တာမရှိတော့ဒီနေရာမှာလောကီမျိုးသားတွေတော့ဗာကြီးတို့လည်းဆိုငါကပတ်စံရှာတဲ့လေငါလုပ်ငန်းငါသိတယ်ဒါကြောင့်ငါပတ်စံရတဲ့ငါ့မှာဘာမှမလိုဘူးယေရှုတကားကိုပြင်လာအဲ့တကားပြင်ယေရှုအဲ့တကားကိုခေါ်လာအဲ့တကားပြင်တာပါမင်းကမင်းရှာလို့ရတယ်လို့ထင်နေတဲ့တကားကိုပြင်မင်းကဒီကိစ္စမှာလည်းပဲဆိုင်တယ်ပြီးတော့ပိတ်တာလားငါတို့အတရမှာမလိုလို့တော့ဘာဖြစ်လဲငါဥစ္စာရတယ်လို့ငါဘယ်ကရှာလဲလို့ငါဒီလုံးရှိနေလို့ငါဒီထဲမှာကောင်းကောင်းလုံးတိုင်းနေလို့ဒါတော့ငါမလိုတော့ဘူးလို့ထင်နေအဲ့တကားကိုယေရှုပြန်တယ်ဟုတ်ဘူးတော့ဒီကနေ့ကျွန်တော်တို့အားလုံးရဲ့တကားတော်ယေရှုခေါ်တယ်။ကျွန်တော်ယေရှုယုံကြည်ပြီးသားလို့ပြောနေကျွန်တော်တို့ပြန်စမ်းတော့ကျွန်တော်တို့အသက်တာရဲ့ကျွန်တော်တို့ကိုရိုနာမဆိုင်ဘူးငါးမှာလုံးလို့ရတယ်ဆိုထားရတဲ့အခန်းကြီးရှိသေးတယ်။ကျွန်တော်ပြောပါချင်းတော်ပြောရှိတဲ့ကြတယ်လား။ဟာ okay okay ပတ်စံရှာရဲ့ဘာမှမလာဘာဘိုင်းနေပါဟလား။ငါလုံးပြောင်းကိုရိုအမကြီးကိုပြောတဲ့အဲ့ဒါကတော့ယေရှုကကျွန်တော်တကားခေါ်ပြောကြတာကယေရှုကျွန်တော်တို့ကိုယ့်ကိုတော့ကိုယ့်ကိုယေရှုနဲ့မဆိုင်ဘူးလို့ထားတဲ့အပိုင်းကြီးရှိနေတယ်လား။ဒါတော့ဘုရားကိစ္စမူတာငါတို့ကိစ္စငါတို့ငါလုပ်ရမယ်။ဒီကိစ္စလေးကငါကလားပြောစရာညာလေးကငါကရှာရမှာပေါ့။ဟုတ်တယ်အဲ့တကားကိုယေရှုခေါ်တယ်။ယေရှုကလည်းအဲ့အရာရာအလုံးပါသူ့ကြောင့်တည်းအလိုပြည့်စုံနိုင်စေရဲဆိုတဲ့အကြောင်းသိစေတယ်။အဲ့တော့ကျွန်တော်တို့ဒီကနေ့ကျွန်တော်တို့ဆက်ရုံရဲ့လုပ်ငန်းခွင်တဲ့မှာကျွန်တော်တို့ယေရှုကိုတကားပြန်တင်ခိုင်းတာကိုရောဒီညကိုရောကျွန်တော်လည်းသူရှိပါကိုရောရဲ့ပုံမှန်ရှင်းရှင်းလေးပါကျွန်တော်ကဆက်နေပါဒီညမှာတော့ဘုရားကြောင့်မှနေလို့ဒီလိုမျိုးကျွန်တော်ဟုတ်တယ်နော်ဘုရားကြောင့်မှနေရင်အကုန်လုံးစကားကောင်းမှပြောတယ်တော့ပြောနေတော့အဲပြောရုံဝင်လာပြင်ချစ်ချစ်ခင်ပဲဆက်နေတော့ပါရင်ဒီလူတွေကစာရုံဒီလူတွေတော့ကောင်းနေတဲ့ပညာပြောင်းပါဘူးဟုတ်လားဒါမှမဟုတ်အာဒီမှာတော့ငါတို့ကမရဘူးလောကိတ္တတွေလောကိတ္တတွေဆက်ဆက်နေရမယ်လို့ဒီစားလာကတော့အဲ့တကားကိုယေရှုကျွန်တော်ပေးထားတယ်။အာဒီတဲ့လို
ောက်ဒီငါ့ဘုမှာစိုးနေမှာသူတို့လည်းငါနေနေရောပညာပြန်ပြလိုက်မှာသူတို့နေနေရောလုံးလိုက်မှာလို့စဉ်းစားလာပြီဆိုရင်လည်းကျွန်တော်တို့ယေရှုကိုတကားပြတာအဲ့ကိစ္စအခုတော့မပါနေရကျွန်တော်ဒီကိစ္စကျွန်တော်ရှင်းနိုင်မယ်ဟုတ်လားအဲ့လိုဖြစ်နေတယ်တော့ကျွန်တော်အဲ့ရှိနေသေးလားအဲ့လိုပဲယေကိုရောမပါကိုရောမပါပဲလေပြောနေတာကျွန်တော်ပြတယ်ကိုရောကန္နာထဲမှာမဖြစ်ရှင်းပေးချင်တယ်ကန္နာထဲမှာကျွန်တော်တကားခေါ်တယ်แกเดี๋ยวจะไปกับเนี่ยแล้วมาพี่รู้จริงๆตู้อ้าพี่ไปเจอน่ะตู้อธิกาล่ะเราเนี่ยอตูชื่อจริงอ่ะแหละเราเนี่ยหนีไปแล้วล่ะจันทาเพชรสุดองจันทาบะแฟนี้กองนี้ไม่ไปได้ย้ายไปแล้วเนี่ยลาหนีไปเจอน่ะพวกดกาเข้าไปดูด้วยกันไปแล้วไม่ทันอยู่เนาะว่าแล้วเราเสียได้ไปแล้วเราไปแล้วทุกชื่อเราเราละกันจะมาแล้วไปเจอน่ะเราว่าพี่ว่าติดตนาไม่ชื่อเลยเนาะอ่ะทุกตัวเสียไปมาแล้วตรุเอซิลุละไม่เนียรอเนาะไม่ต้องยอดหรอกไม่ซ้ายยอดหรอกดาวกูไม่เนียรไม่ยอดหรอกဆိုပြီးတော့ตึกပြီးတော့မลาစင်တဲ့ခါပဲရှိတယ်အာအဲ့မဲ့ယေရှုလာတဲ့အခါမှာအဓိကကအဲ့တော့လေကိုလိုက်ပြီးကျွန်တော်တို့ချုပ်တီးဖို့အတွက်ဒီကပုံဘာလို့လဲဆိုတော့အဲ့ဒီကနေလုံးမြောက်ချက်ပေးဖို့ဒီဘာလို့လဲဆိုရင်ဒီကနေအားလုံးနဲ့လုံးမြောက်ချက်ပေးယေရှုကတန်းလို့ဒါပေါ့ရှိသေးလားကိုကိုစင်ကြီးပါစင်ကြီးအဲ့ညာကိုအပ်လိုက်ရအောင်ဟဲ့လားโอเคကိုရောကျွန်တော်ကဒီကိစ္စကျွန်တော်ကတော့ရှင်းရလိမ့်မယ်လို့ထင်နေတာဒါပေမဲ့အခုတမန်ကျမ်းစာကိုကြားပြီးတမန်ကျမ်းစာကိုကြားပြီးတကယ်တော့ကိုရောကြားတဲ့အခါဒါကယေရှုရဲ့ဒီကပုံချင်းတောင်ကြားတဲ့ဖြစ်တယ်ကျွန်တော်တို့ကတော့လည်းရှိခဲ့ဒီပြည့်ရှင်ပေးတဲ့ဒီကိစ္စကတော့ယေရှုကနာရုံမှာတကားပုံပြပါဘာလို့လဲဆိုတော့တကားပုံပြလိုက်အဲ့ဒီအခက်အဲ့ဒီကံရတဲ့ပါအဲ့ဒီကံကံရတဲ့ပါယေရှုကအောင်မြင်ခြင်းနဲ့ပြည့်စုံတယ်ဒီလိုပါဆောင်းနေတယ်အခုအဲ့တော့ဒီမှာဒီလိုရှိရလားကျွန်တော်တို့လည်းမင်းညာနဲ့ဆက်တော်မှာရင်ကျွန်တော်တို့ဥပဒေတဲ့လူတော်လူကြီးလားဥပဒေတိဘာလို့ဒီကံကနာဘယ်ကောကိုပဲငါတို့ဒီကိစ္စယေရှုနဲ့မဆိုင်ပါဘူးငါတို့ကိစ္စတော့တိုက်ယူရမယ်လို့လေโอเคယေရှုခမားပေးယေရှုလက်ဖက်ပေးပြောပါဆိုပါလူတွေပြောပြလို့ရပါအကုန်လုံးဒါပေမဲ့အဓိကယေရှုအကိုရအောင်ကံကနာလာစားကိစ္စတွေပတ်သက်ပြီးလားကျွန်တော်တို့ဒီမှာရှိပါအဲ့လားလုံထွက်လို့မရတာကိစ္စအစားလားโอเคโอเคကျွန်တော်ပြောချင်တာဟုတ်တယ်ယေရှုအကုန်လုံးကဆုဆန်းတယ်ဘယ်လိုပဲဖြစ်ဖြစ်ယေရှုဆိုယေရှုတကသူဖြစ်ရှင်းပေးမယ်ယုံကြည်ခြင်းနဲ့ကျွန်တော်တို့ဒါကဘုရားမာကြောင့်ဘုရားအရှာရတာဘုရားယေရှုဘုရားကျွန်တော်အခက်မှန်ဒီလက်ခံရအောင်ကျွန်တော်ကလည်းလက်မခံကြခက်မှန်ဒီပါဒီကနေ့ကိုရိုရှင်ကျွန်တော်အခုအလုံးလုံးနဲ့ဆက်ရုံနဲ့โอเคဒီညမှာကိုရောကျွန်တော်နဲ့โอเคကိုရောကျွန်တော်လက်ခံတယ်ကိုရောပရောရှိနေတာကျွန်တော်သိနေပြီလေသိရကိုရောကျွန်တော်နဲ့ဘူးရှိပြီးတော့ပရောရှင်ဘုရားညမှာတင်ချာနေမှာတခြားလူလာတဲ့ကမှာယေရှုရှိနေတဲ့သူဆက်ဆံပေးကြတယ်နော်ကျွန်တော်တို့တော်တော်များများအချိန်မှာမဆက်ဆံပေးဘူးလုံးထဲမှာရောက်သွားရင်ကျွန်တော်တို့ဘေးလူကိုယေရှုရှိတဲ့ကတည်းကဆက်ဆံပေးတယ်ဒီတကောက်ပြန်လာတဲ့တတိယဇနီးနဲ့ကျွန်တော်ဗန်ဂျမားရဲ့ရောက်ဘုသူနဲ့ပဲစကားပြောယေရှုရှိတဲ့ကဲလို့ရှိလက်ရှိတော်တယ်ကဲတော့အခုတော့ဘာယေရှုရှိတယ်ဒါကျွန်တော်တို့ပြေးသွားတာဒါလေးဒီရှိအိမ်မှာလာပြရတဲ့တော်ရပြရတဲ့ဟိုဒီအခါမှာတကားခေါ်တော့ကျွန်တော်ဖွင့်ပေးရတယ်စောစီကဖိတ်ခေါ်တာလားကိုတော့ကျွန်တော်လည်းသူရှိပါဆိုယေရှုရှိတယ်ယေရှုရှိတဲ့ကဲတော့နေတာပြီးတော့ကျွန်တော်တို့အသက်ရှင်ပြီးတော့ဘေးနဲ့စကားပြောတဲ့အခါမှာမတူတော့ဘူး။ဒီနေ့တော့ပြောတဲ့အခါမှာမတူတော့ဘူး။တော့ဥမာကျွန်တော်ရှိနေတော့မှတချို့မစဲဘူး။ဟမ်ဆရာရှိရဲ့စဲလို့မကောင်းပါဘူး။ဆရာကမင်းတော့မပြောပြနေတာ။မစဲဘူး။ဘာလို့ဘာလို့တော့ကျွန်တော်ဘာမှကျွန်တော်ဒီဒါကျွန်တော်တို့တချို့ရွယ်တူကျွန်တော်တက်ကြည့်ရတူရှိတယ်။ဒါပေမဲ့တန်ရှင်တော်ဘုရားတော်ရဘုရားသခင်ယေရှုရှင်ကျွန်တော်နေရာထဲမှာတူတော်မျိုးတတိပေးတော့ရှိတယ်တကယ်လည်းရှိနေတယ်ကျွန်တော်လည်းယုံကြည်လက်ခံပြတာဖြစ်တယ်အဲ့ယုံကြည်ခြင်းနဲ့တကယ်သက်ရှင်ကျွန်တော်ပြောတဲ့စကားကတူပါ့မလဲအတော်တစ်ခါကျယုံကြည်လို့ပြောရင်မတည်းမယုံကြည်ပြီးတယ်ပဲဒီကားနော်အဲ့တော့ဒါတော့ကိုတော့တတိယရောက်တော့လုပ်ငန်းတွေမှာရောက်အလုပ်စပြီးလုပ်ရမယ့်အချိန်ကစပြီးကိုတော့ဟုတ်ပြီဒီကနေ့ဒီလုပ်ငန်းကိုကိုရောရှင်ကျွန်တော်ကိုရောရှင်ရှိတာကျွန်တော်သိတယ်ကိုရောရှင်ကျွန်တော်ကိုရောရှင်တူရှိရှိကျွန်တော်လက်ခံတယ်ကိုရောပြုပါကိုရောကိုရောရှင်ပြုပါပေးထွက်တာပဲပြီးတော့ပြလိုက်တယ်ဆိုတော့ကျွန်တော်ညတညလုံးရှာတယ်ကိုရောညတညလုံးရှာရတဲ့မဲပါမမရဘူးဒါပေမဲ့ကိုရောရှင်ကျွန်တော်သူ့အနေနဲ့တကယ်တော့စဉ်းစားကြည့်တာဒါမှလေးလည်းမရှိဘူးလောကသူတညလုံးရှာပြီးသားနေရာမှာဖတ်ပြီးတော့ဒီဘက်ကိုတက်တော့ပြရတယ်အခုကျွန်တော်တို့လည်းဒီမှာဒီလူတယောက်ကိုကောင်းကောင်းဆက်ဆက်လိုက်ရတာတော့ဟုတ်သူ့တီးခတ်လိုက်ရတာဘာမှတိတ်သက်ရှိမှာမဟုတ်ဘူးဒီလူဘာမှလည်းနားလိုက်ရတာမဟုတ်ဘူးငါဒီကနေ့နေတယ်သူနားလိုက်တာမှမဟုတ်ကောင်းလဲမလာပဲပုံနဲ့ပေါ်ဆိုပြီးတော့ဒါပေမဲ့ယေရှုကပြောရတယ်
ပြည်ထောင်စစ်ဆန်ကြီးကြောင်းပြောရတာဟုတ်အဲ့တော့ပြည်ထောင်စစ်ဆန်လိုက်မယ်ဆိုရင်ဒါကြတော့အောင်းမအရာဒနာပဲပုံပေါ်ပေါ်နဲ့ပါပြရမယ်ဆိုပြည်သူတို့ပါပြောလဲဆိုရင်သူတို့ရှာတဲ့ငါးကိုအများကြီးပြန်ပါတယ်နော်အပြည့်ပဲသူတို့တို့ရှင်းပြအိန္ဒိယဟိုအများဆုံးရတဲ့နေလို့ပြောလို့ရအောင်သူတို့လုံလောက်အောင်အမျိုးဆုံးနေပဲအောင်အမျိုးဆုံးနေပဲလားအဲ့တော့ယေရှုကျွန်တော်တို့ကိုတပါးခေါင်းတယ်ကျွန်တော်တို့အသက်တာကဏ္ဍထဲမှာပေးခြင်းနေတယ်ဒီခေါင်းခြင်းကိုပေးတယ်ကျွန်တော်ရစင်လားရစင်ပါတယ်ရစင်ပါတယ်ရစင်ဘောတော့ရပါတယ်ကြောက်လို့ရစင်တယ်မလုပ်တော့ဘူးလား Okay okay ဘယ်နည်းအဲ့တော့ယေရှုကကျွန်တော်သတိပေးနေတာကျွန်တော်ဘယ်နေရာမှာဆိုခုပြုခုပဲလုပ်ရတယ်ကျွန်တော်တို့လာရှာကျွန်တော်တို့ဒီနေ့ခေယုံကြည်သူတွေနေတယ်ကျွန်တော်တို့ကဖခင်ကြောင့်မှသာနေဘိမ့်မှာတော့မဟုတ်ဘူးကျွန်တော်တို့အခါတာဘိမ့်မှာဖြစ်တယ်။ဖခင်ကကျွန်တော်တို့ဘိမ့်မှာတော့ဒီခါတာဖြစ်တယ်။ဒါတော့ယောစီရဲအဲ့ဒါကတော့ခရစ်တော်တင်းတော့အားလေကိုကျွန်တော်ချိန်ဖို့တဲ့ဖခင်ကဘိမ့်မှာတော့ဒီတော့မတိဘူးလားတဲ့။ဖခင်ကကျွန်တော်တို့ဘာပြင်လို့ရတာလဲဆိုတော့ဘိမ့်မှာတော့ဖြစ်ဒီဆော့ဖ်ဝဲတာဖြစ်ဘိမ့်မှာတော့ဒီပဲတည်ရနော်။ဘိမ့်မှာတော့ဘာပါလဲသိနေပြရတယ်။ဟုတ်ပြီတော့အဲ့ဒါကျန်ရနေပြတော့မယ်။အင်းဆိုတာလူနေတာလူနေတဲ့ဆောက်ဦး။လမ်းတော်ဆိုတာဘိရင်နေတဲ့ဆောက်ဦး။ဘိမ့်မှာဆိုတာပြားနေတဲ့အဆောက်အဦဆိုတဲ့ဒီရှိတယ်။အဲ့တော့ဒီဟေပြဲလိုမှာကျတော့ဘိမ့်မှန်လိုမတော်နေကြတော့ဘုရားသခင်ရဲ့အိမ်တော်ဆိုတဲ့ဒီလိုရှိတယ်။စာစကားပဲရှိတယ်။ဘုရားသခင်ရဲ့အိမ်။ဘုရားရဲ့အိမ်တော်ကိုသင်ရပြီလေ။ပြန်ရပြီ။အသင်တို့ဒီဘုရားသခင်ဘိမ့်မှန်တော်ကိုဖြစ်ကြရည်ပြောတဲ့အခါမှာဘယ်သူတွေလဲအိမ်ပြရလဲ။အသင်တို့ဒီလားတော့သင်ရပြီလို့လဲဆိုတော့ဘုရားရဲ့အိမ်။ဘုရားရဲ့အိမ်။လက်ကျွန်တော်နေရာရဲ့ဟိုတာတော့ပြင်ဆင်လာပြီ။အဲ့တော့တာကိုပြန်ပြီးတရားစီတော်တော်ငါးခွေနဲ့ပါဘုရားသခင်ကိုဘုသူကိုပဲလိုရတယ်အဲ့ဒီကိုဘုရားသခင်ကလာတယ်သူတို့အဲ့ဒီနေရာအားဒီတခြားလူဘုရားသခင်နဲ့တွေ့စီနေတာဖြစ်တယ်သင်ကဘုရားသခင်ရဲ့ဘိတ်မှာဖြစ်တယ်သူအားလုံးစပေါ်မြန်ဘုရားသခင်ဘိတ်မှာဖြစ်တယ်အဲ့လိုလက်ခံပြီးအဲ့ဒီနေရာမှာဘုရားသခင်ပါပေးတယ်အဲ့ဒီနေရာမှာသင်အောင်မြင်နိုင်ဆုံးအချိန်ကြီးဒီဘုရားသခင်ကပေးမှုခြင်းတယ်ကျေးဇူးတင်ပါဘုရားကျောင်းကြီးလားကျောင်းကတက်တာမှာဖွင့်ရတဲ့တကားရှိလားအဲ့တော့ကျွန်တော်အဲ့ဒါမှာမြို့ပြအရာတွေမှာကျွန်တော်ကကျွန်တော်ကိုယ်ပိုင်ရှာနေတဲ့အရာရှိနေသေးတယ်။နော်။မตายာချင်းချင်းရောမျိုးလည်းကိုယ်ကိုရှာနေတာဖြစ်နေသေးတယ်။ဖြောင်ပြင်းရုပ်လည်းကိုယ်ကိုရှာနေတာဖြစ်နေသေးတယ်။ပုပ်ကူတော့ဖြောင်ပြင်းရုပ်လည်းတော့ကိုယ်တော့မပိုင်ကျွန်တော်တကယ်ပြောနေမှာမဟုတ်ဘူးဆိုတော့ကံပြီးတော့အေးကားဖို့ပြရအောင်။ Okay ။အမေ။အမေ။ဟုတ်ပြီ။အဲ့ဒီကမှာဖွင့်သွားတယ်ဗျ။ဖွင့်သွားတယ်မှာကျွန်တော်ရချင်တာအလုံးလေးရသွားတယ်။တနည်းအားဖြင့်တော့ကျွန်တော်ဝေရှာနေတဲ့လူတွေကိုယ်တွေနိုင်တဲ့ဆရာပါဆိုတဲ့သဘောပဲ။ပေတရုတော့ပြီးလောက်ချတဲ့သူရပါရလေးရပြီဘာလို့တော့ရသလိုအားရအားရခဲ့တယ်ဆူရှာတယ်ငွေအကုန်လုံးလားငွေရဟုတ်အဲ့တော့ငွေရဖို့အရင်ကြီးတယ်ပြောတော့ငွေကိုပဲကျိုးသားပြန်လာရှာတယ်ချင်းအဲ့ဒီချိန်မှာ तू ကျေးဇူးတော်ခံစားလိုက်ရရေရှုသူစီရောက်လာတယ်ရတော့တကားခတ်တဲ့ကောင်သူလည်းဖွင့်ပေးလိုက်တယ်ဖွင့်ပေးလိုက်တဲ့ကောင်ကတကားလည်း तू ရှာတဲ့ရတယ်အများကြီးရသွားတယ်သူမလို့ကျွန်တော်လည်းကျွန်တော်တခါလေပမာပဲခရစ်ယာန်တဲ့လောက်ဆုံးနေတယ်တော့ခုနအများကြီးရနေပါဆုံးနေအာလုံးဝတော့အောင်မြင်တယ်အောင်မြင်တယ်ဟောလေကတော့အောင်မြင်ပြီလေတက်ကြလာအဲ့ညမှာအောင်မြင်ပြီအဲ့အောင်မြင်ရင်တွေ့ပြီးသွားရင်ဘယ်လိုလူဖြစ်သွားလဲဆိုတော့အဲ့ပစ္စည်းရေးမကြည့်တော့ဘူးခင်ဗျာသူအငငယ်လာသူကကန်ကြီးကသူဘာလို့သွားလဲနောက်တော့ပါအားရခဲ့လေဘိုင်ဘုံနေမာရီကိုဆုံးပြီးတော့လေဘိုင်ဘုံနေမာရီဟဲ့ဘုရားရှင်များတို့စွန့်ပြီး၍နောက်တော်တို့လိုက်ကြ၏ရှင်များကိုစွန့်ပြီး၍နောက်တော်တို့လိုက်ကြ၏အဲ့တော့သူတို့ကိုသခင်ယေရှုကလာပြီးတော့လာဘာမှမင်းအကုန်လုံးရောင်းပြီးတော့စည်ရဲသားတွေကိုကျွေးလို့လဲပြောကြပါဘူးသူတို့ဘာလို့လိုက်လဲသူဘာဖြစ်လို့လဲခေရှုရှင်သူတို့တိကျတယ်ယေရှုရှိတဲ့အခါမှာလူကြီးအောင်တော့ဒါကသူတို့တော်တော်လှရှာတဲ့လူကြီးနဲ့အရာအကုန်လုံးကယေရှုရှိတဲ့ကောင်ပါအကုန်ယေရှုရှိတဲ့ကောင်အဲ့တော့ယေရှုရှိတဲ့ကောင်ပါအကုန်ရဆိုယုံကြည်ခြင်းရှိသွားတဲ့သူပါလေယေရှုရှိဘယ်လိုလဲယေရှုရှိဘယ်လိုလဲအဲ့တော့သူတို့တည်သွားတဲ့ဒီပိုက်ပေါ်နေငါးရည်တည်းသူတရားလုံးများလို့လည်းမရဘူးဒါပေမဲ့ယေရှုလည်းရောက်တော့အကုန်ရတယ်အဲ့တော့ယေရှုတော့လိုက်သွားရင်တော့ဒီသူလူကြီးနဲ့ချင်းပါယေရှုရှိနေတဲ့ပုံစံအဲ့တော့ကျွန်တော်ဗာနဲ့ပြောဆိုတာတခါကျရင်ကျွန်တော်တို့ဟိုငယ်ငယ်တော့ကြားဘူးတဲ့ပုံစံမျိုးပေါ့နော်အားတခါလေးမိခွက်လေးပို့လိုက်တဲ့